playoff scene ပွဲစဉ်တွေကျင်းပနေပြီဖြစ်တဲ့ M5 World Championship ပြိုင်ပွဲနောက်ဆုံးအဆင့်တစ်ခုရောက်မှာတော့မြန်မာကိုစားပြု Burmese Ghouls တို့ရလက်ဆိုးတွေနဲ့တူပြိုင်ပွဲကထွက်ခွာခဲ့ရပါပြီ။အုပ်စုတင်းပွဲစဉ်တွေကနိုင်ပွဲရအောင်ရုန်းကန်ခဲ့ရတဲ့ဆိုပေမဲ့ကန်ဒီယားရဲ့ဖိမမှုကြောင့် playoff အဆင့်ကိုတက်ရောက်နိုင်ခဲ့ပေမဲ့ရလက်ပိုင်းကတော့ထင်သလောက်ကောင်းမလာခဲ့ပါဘူး။အဆူဒူတရနဲ့တယောက်ခွင့်ရတဲ့အချိန်အင်ဒိုနီးရှားကိုစားပြု Geek fan အသင်းကို3ဝင်း2ပွဲနဲ့အရင်တင်ခဲ့တာက lower bracket စီကိုသွားကစားဖို့ဖြစ်လာခဲ့ပါတယ်။ဒီပွဲမတိုင်ခင်မှာဂျန်ကလာကစားသမားပွဲပယ်ခံရတဲ့ Geek fan ကို Burmese Ghouls ကိုကြော်ဖြတ်နိုင်မယ်လို့ယူဆမှုတွေရှိခဲ့ပေမဲ့တကယ်တမ်းပွဲပြီးရလမှာတော့ပြိတ္တထင်လို့ဖြစ်မလာခဲ့ပါဘူး။ဒီအချိန်တွေကိုမြန်မာပြိတ္တအများစုကအတွေ့အကြုံပိုင်းလိုအပ်ချက်အရလက်ခံခဲ့ကြတဲ့ဆိုပေမဲ့ lower bracket ပွဲစဉ်ရလကိုတော့မချိတင်ခဲ့ဖြစ်ခဲ့ကြတယ်လို့ဆိုရပါပါ။ကမ္ဘောဒီးယားကိုစားပြု CU Son အသင်းကို3ပွဲပြတ်နဲ့အရင်နှိမ့်ခဲ့တာကဗာမီကိုအတွက်အဆိုးရဆုံးရလဒ်ဖြစ်ခဲ့သလိုပြိတ္တတွေကြားမှာလည်းဝေဖန်ထောက်ပြစရာဖြစ်ခဲ့ပါတယ်။ပြိုင်ပွဲမတိုင်ခင်ကလည်းအခက်အခဲများစွာရှိခဲ့ပေမဲ့ဒီအဆင့်ထိရောက်လာခဲ့တဲ့ဗာမီစကိုအသင်းပေါ်ပြိတ္တအများစုကမျောလင့်ထားကြတယ်ဆိုပေမဲ့ဒီနှစ်ပြိုင်ပွဲမှာတော့နောက်ဆုံး၈သင်းအဆင့်ဆိုတာနဲ့ပဲကျင်နက်ခဲ့ရပြီလို့ဆိုရမှာပါ။MBL မြန်မာပြိုင်ပွဲမရှိတော့တဲ့နောက်ပိုင်းမြန်မာအသင်းတွေကြားထဲမှာပွဲရှာပမှုတွေရဲ့အကျိုးရလဒ်က M5 ပြိုင်ပွဲကိုအကျိုးသက်ရောက်မှုရှိစေတယ်လို့လည်းမြန်မာပြည်သက်တွေကြားမှာသုံးသပ်မှုတွေထွက်ပေါ်လာခဲ့ပါတယ်။ M1 ပြိုင်ပွဲမှာစတုတ်တာ M2 ပြိုင်ပွဲမှာဒုတိယရခဲ့တဲ့ O Burmese ကို M4 မှာထိပ်ဆုံး6သင်းအဆင့်ရင်ဝင်ခဲ့တဲ့ Falcon Esports ရဲ့ရလဒ်ကိုလက်ရှိ PG အသင်းကလိုက်မမီနိုင်ခဲ့ဘူးလို့ပဲဆိုရမှာပါ။ခက်ခဲများစွာရှိခဲ့ပေမဲ့ကန်ဒီယားရဲ့လှည့်စားမှုတွေကြောင့် Burmese ကိုလိုအပ်ချက်များစွာနဲ့တူ M5 ပြိုင်ပွဲမှာ Top 8ဆိုတဲ့အဆင့်ရည်တည်မှုတစ်ခုနဲ့သာကျင်းပခဲ့ရတယ်လို့ဆိုရမှာလည်းဖြစ်ပါတယ်။